မိသားရောဖွေရမယ်လို့ပို့မထင်ခဲ့ဘောเนาะဒီမှာ Peter ကလည်းပို့ခေါ်ပြီးတော့မင်းကတချင်လေးတစ်ပုတ်တင်ပြီးရဲ့ဒီမှာအားလုံးလည်းဒီလိုဆိုလို့ရအောင်ပို့ဘုံချင်းမလို့ရအောင်ဆိုပြီးတော့တချင်တစ်ပုတ်ဟုတ်ကဲ့ဖျားခင်ကိုချင်းဝင်ချင်းပါတယ်We'll be right back.
Thank you.